โอเคปฐมอุโสงเนาะเมนูดาด้วยมะมามุนมุนนี่สุตองมีมั้ยปะเนาะเอ่อเมนูดามุนนี่ได้มุนนี่ได้มาปะเนาะจำมาพี่แล้วเปียชิมมาสิพี่แต่คาจ่อรออย่างกูบีบีสงเนี่ยเมงลีมิ้วเนี่ยชวยแล้วตั้งနိုင်มาสิทุกมะมาก็สุกองตองไปပါတယ်เปียสุเนี่ยไปပါสิพี่တော့มะมาก็มะมารู้อ่ะบาเลดีเนี่ยมาดีมาเอาดามุเมนูดาเนี่ยมุนนี่อ่ะเลยมันเนี่ยตองก็เลยดีมาเว้ลาเอาตัวได้คลีๆดีอยู่ลาพี่တော့ ช่วยได้ป่ะเนาะทีนี้แหละที่มาเว้ลงเตะพี่รอดีคลีดีกูมีเนี่ยเฉยมาสู้มะม่ารู้อ่ะโหบลูบลูผิดเลยสอสึกอ่ะโหซะๆจนต้องงูจินตัวล่ะป่ะเนาะพี่รอตรุเนี่ยตุยยะได้คาจ้ะรอวันแล้ววันตาบาเลยだใบ้สึกแล้วไม่กลางตะเงินจีนมุนี่มาเปียวชิมมาสิลูกน้องเนี่ยป้องยาสาเลยป่ะเนาะดีอนุปัญญาลั้นมาโหเผ่าๆผิวๆเนี่ยอ๋อเมียนเนี่ยอนุปัญญาชินดีเอาผิดไปเลยสุตองไปบาเลยหอก ก้าวมาเลยยังก้าวเนี่ยตูดีโลမျိုးเล่สึกกูสึกกันชื่อดาด้วยจนเราก็เลยอยู่แหละตูตัดแล้ววันตาไปอ่ะเนี่ยเนี่ยเตียะဆိုလို့ရှင်တကယ်ရှင်းနေအမြေလုတ်ဖြစ်တယ်ဗောနော်အာမနှစ်ကစပြီးတော့ဒီမှာမမရှုမညာနေစပြီးတော့ဒီမှာမိဖမဲခလေးရှိတယ်ဗောသူ့အလှူကိုလာရင်းနဲ့အာဟိုကိုလေအဲ့လိုတဒါတရားဖြစ်သွားတယ်ဗောအိမ်မှာဒီမှာပဲလှူလိုက်မယ်လို့ပြီးတော့ဒီမှာကြတော့မိဖမဲလေးတွေဆိုတော့မွေးနေကိတ်တွေပ
လေးခွေးပြီးတော့အကလေးကိုလေးပြိုစေရှင်တယ်သူတို့လေးမွေးနေ့ကြိုက်တဲ့အရွယ်ရေကင်းမုန်းကြိုက်တဲ့အရွယ်လေးတွေဆိုတော့အဲ့ဒီမှာပဲလှုပ်ဖြစ်သွားတာဟုတ်ပါဘူးမမကလေအပေါင်းတင်တဲ့မမကအရန်ရွေးတယ်မမလူရွေးပြီးတော့ပေါင်းတာမမကလေအဲဘလို့ပြောမလဲမင်းတူတာတို့ကြတော့မမတို့ကခင်တာမမ MV ရိုက်ရင်းနဲ့ခင်တာလေဒီကလေးနဲ့ခင်တာဆိုကိုမောင်လေးတီလိုပဲမမတို့3နှစ်ကျော်လောက်ရှိသွားရင်းနဲ့တူတယ်အဲ့တော့မမကသူ့သွေးလူကိုသူ့အဲ့လိုမျိုးပေါ့နော်ဒီမိဘမဲ့ကြောင့်မာတာမျိုးလေးတွေအာဟာရကျွေးဖို့ပေါ့နော်လူဖို့တန်ဖို့လောက်တော့မမတိုက်တွန်းဖြစ်ပါတယ်ဖျားပြီးတော့ဖျားတရားလုပ်ဖို့ပေါ့ဘားတွေတိတ်မသွားပါနဲ့ကလတ်တွေတိတ်မသွားပါနဲ့ပတ်စံတွေမဖြုံးပါနဲ့ပေါ့ခဏနေသွားတော့မှာလေဟောအခုတော့တကယ်ကျတော့ပြောရတယ်တငယ်ချင်းဆိုရင် तू နဲ့ကျွန်တော်နဲ့တငယ်ချင်းဆိုရင် तू तू ကမဆိုးကျွန်တော်တို့ပဲဆိုးတာပါကျွန်တော်တို့ဘိုက်ကလင်းသွားကြတယ် तू ကကြမသွားဘူးအစံနေပိုင်းစုတယ်ကိုတွေပဲဆိုးတာပါ तू တော့ဘမထွေထူးဆုံးမစရာလည်းမလိုပါဘူး तू ကတော့ကိုယ်ပြန်ပြီးဆုံးမနေတာသူစပါဟယ်ဟုတ်ကဲ့အပေါင်းတင်နေလေးဆွေတငယ်ချင်းနဲ့ပတ်သက်ပြီးကိုယ်ရဲ့ခံစားချက်လားဘယ်လိုရှိလဲဘာတွေကြောက်ရတယ်အပေါင်းတဲ့မိတ်ဆွေတငယ်ချင်းဆိုတော့အများကြီးရှိကြတယ်ပေါ့နော်လူတိုင်းမှာလည်းရှိတယ်ဒါပေမဲ့ကိုယ့်ပုံမှာတကယ်ကောင်းတဲ့လူတကယ်စေစနာထားတဲ့လူဆိုတာပေါင်းကြည့်တဲ့အခါသိတာတယ်ပေါ့ဒီနေ့ဆိုလို့ရှိရင်လေဒီလိုရှိုင်းဒီနေရာကိုခက်ခက်ခဲခဲနဲ့ပေါ့နော်အကုန်လုံးကလာကြတယ်လှုပ်တယ်ထားပြီးတော့လာတချို့ဆိုအခွင့်အရေးယူပြီးတောင်လာပေးကြတယ်ပေါ့အဲ့ဒီပုံမှာအရန်စိတ်ချမ်းလေးတာတယ်ပျော်လေးပျော်တယ်သူတို့ရဲ့ကိုယ့်ပုံမှာထားတဲ့ခင်မင်မှုစေစနာပေါ့နော်အဲ့ဒါတွေအားလုံးတွေ့လေဝမ်းသာပီတိဖြစ်တယ်တကယ်လေဝမ်းမြဝမ်းသာနဲ့ဂုဏ်ယူတယ်လို့ပြောရှင်ပါတယ်ကျေးဇူးလေးတင်ပါတယ်ဟုတ်နေ့တက်မှာအေးချမ်းချမ်းပျော်ပျော်ရွှင်ရွှင်နဲ့အရန်လိုပဲစီးပွားရေးလက်လာပါတယ်တိုးတက်ကြပါစေလို့ပြီးတဲ့အချိန်ကျတော့ COVID-19 ရောဂါကြီးမှလည်းအများဆုံးကင်းလွတ်ကြပါစေလို့အမြဲတမ်းပျော်ရွှင်တဲ့ဘဝအရင်တော့ငါလိုပဲပြန်ရကြပါစေလို့မမဆုတောင်းပေးလိုက်ပါတယ်ရှင်ကဲပါမြန်မာနိုင်ငံသူမြန်မာနိုင်ငံသားများအားလုံးစိတ်ချမှချင်းကိုယ်ကြီးချမှချင်းနဲ့ပြည့်စုံကြပါစေလို့ပြီးတော့ကျွန်တော်တို့လိုမျိုးလူငယ်တွေအားလုံးလည်းလွတ်လွတ်လပ်လပ်နဲ့ပြည့်ပြည့်စုံစုံနေနိုင်ကြပါစေလို့ဆုတောင်းပေးချင်ပါတယ်အားလုံးလည်းကျမ်းမာချမ်းသာကြပါစေဟုတ်ကဲ့ကျေးဇူးတင်ပါတယ်